ပေါ်အမကန်ချက်မရှိတာကြောင့်ဗောလီဘောအကစားသမားရှားပါလာတယ်လို့မြန်မာဗောလီဘောနည်းပြနဲ့အကစားသမားတွေကပြောပါတယ်ဒီသတင်းကိုလွှမ်းမိုးအောင်ကပေးပို့ထားတာပါရှင်ဗောလီဘောအကစားအတွက်ပံ့ပိုးမှုနေပါပြီကစားသမားတွေအတွက်အမကန်ချက်မရှိတာကြောင့်ကစားသမားရှားပါမှုနဲ့ရင်ဆိုင်နေရတာပါမြန်မာဗောလီဘောအကစားဟာအာဆီယံဒေသအတွင်းမှာအောင်မြင်မှုရခဲ့ပေမဲ့လက်ရှိအချိန်မှာတော့အောင်မြင်မှုနဲ့ဝေးကွာနေပါတယ်ပြည်တွင်းပြိုင်ပွဲတွေနေပါလာမှုနဲ့အတူကစားသမားရှားပါမှုကြောင့်လက်ရွေးစင်အသစ်အတွက်အခက်တွေ့ရတယ်လို့ဗောလီဘောအဖွဲ့ချုပ်အတွင်းဝင်ကပြောပါတယ်အဓိကအနေနဲ့တော့အကစားသမားတွေနဲ့ရှားသွားတယ်အကြောင်းအရာတော့ဒါကလေးတွေအနေနဲ့လည်းပါပြိုင်ပွဲဒီဟာကိုစိတ်ပင်ပါဝင်စားပြီးလက်စားတဲ့ဟာတွေနည်းလာတယ်ပေါ့နော်နည်းလာတယ်ပြီးတော့ဒါမျိုးနည်းလာဆိုတော့အာသာသမားတွေရဲ့ဘဝအာမခံချက်အနေနဲ့ကမရှိတော့ဒီအာသာပုံမှာမကစားချင်ကြတော့ဘူးပေါ့အဓိကတော့အဲ့ဒါပဲကျွန်တော်တို့လူလုံးဝခပြည့်ရဆိုလို့ရှိရင်ဒါအများကြီးပါပညာရေးထူးချွန်တဲ့လူကတော့ပညာရေးလိုင်းသူ့ဟာသူလိုက်သွားပေါ့နော်ဒီအာသာပညာရေးမထူးချွန်ပဲလို့အားသာကိုထူးချွန်လို့မယ်ဆိုလို့ရှိရင်သူ့ရဲ့ဘွားအမှားကရှိတယ်ဆိုလို့ရှိရင်ဒီအပေါ်မှာသူတို့လည်းပါလှုပ်လာကြမှာပေါ့အများကြီးပါပဲဒါကြောင့်မလို့သူတို့အနေနဲ့ဘွားအမှားခံချက်မရှိတဲ့ကြောင့်မလို့လည်းပါဒီအားသာအနေနဲ့လက်စားတဲ့ဟာနည်းလာတာပေါ့ကစားသမားတွေရဲ့စာဝင်နေရေးအတွက်ထောက်ပံ့မှုကောင်းကောင်းမပေးနိုင်တဲ့အတွက်ဗောလီဘောအားကစားကိုအွန်ဆိုက်ကစားဖို့ခက်ခဲလာတယ်လို့လည်းလက်ရေးစင်ကစားသမားတွေကပြောပါတယ်ဘာလို့ဆိုတော့သူတို့အတွက်ကထောက်ပံ့မှုအကောင်းကောင်းမပေးနိုင်တဲ့အတွက်သူတို့လည်းအော်ကြိုးစားတဲ့လောက်မကြိုးစားဘူးနော်ဒါအရင်ခေတ်နဲ့ခုခေတ်နဲ့ကွာတော့ဘူးနော်အရင်ခေတ်ကတော့ဘာမှမရဘူးကြိုးစားတယ်အဲ့လိုမျိုးရှိမယ်ဒါပေမဲ့ခုခေတ်မှာကျတော့အဲ့လိုမျိုးမဟုတ်ဘူးဒီသားစုစားဝတ်နေရေးအစဉ်အတိအကဒါပဲအဓိကအပိုင်းကတော့ supporting mind ပါ supporting mind ဆိုတော့ဒီကျွန်တော်တို့မှာရှေ့မှာကောင်းခဲ့တဲ့လူတွေပေါ့နော်ကစားခဲ့တဲ့လူတွေအဲရှေ့ရလူတွေကများသောအားဖြင့်စိတ်တဲ့နဲ့ကစားရကျွန်တော်တို့ခေတ်မှာလည်းစိတ်တဲ့နဲ့ကစားဒါပေမဲ့နောက်ခေတ်တွေကြတဲ့အခါကျတော့လူငယ်တွေအနေနဲ့ငွေကြေးရမရှိမဖြစ်လိုအပ်လာပြီကျွန်တော်ဒီအားကစားနည်းကိုဟိုနေနာခံကြိုးစားခဲ့လို့ရှိရင်လူတိုင်းကလူသားစုနဲ့လာတဲ့လူကြီးပဲအဲဒီခါကျတော့နောက်ပိုင်းမှာသူတို့အခက်အခဲများရှိမြန်မာဗိုလ်လီဘောအသင်းဟာ1983ခုနှစ်စင်ကာပူစီဂိမ်းပြိုင်ပွဲမှာရွှေတိပ်ရပြီးနောက်ပိုင်းဒုတိယပွဲအမြင့်ဆုံးရယူနိုင်ခဲ့တာပါပြီးခဲ့တဲ့အော်တိုဘာလကရှင်ပိုင်ခဲ့တဲ့ကမ္ဘာလိုက်စစ်ပြိုင်ပွဲမှာလည်းထိုင်းနဲ့ဗီယက်နမ်အသင်းတွေကို၃ပွဲပြတ်တွေနဲ့ရှုံးနေခဲ့ပါတယ်လက်ရှိအချိန်မှာတော့လာမယ့်မလေးရှားစီဂိမ်းပြိုင်ပွဲအတွက်လေ့ကျင့်မှုတွေပြုလုပ်နေပါတယ်ကျွန်တော်လွှမ်းမိုးအောင်ပါ